ဒီနေ့ဆီစဉ်သက်ခင်များလူနာတယောက်ချင်းစီကိုအချိန်ပေးဆွေးနွေးတိုင်ပင်မှုများနဲ့အတူမြန်မာပြည်မှာရှိတဲ့မိဘပြည်သူများအတွက်ကမ္ဘာအဆင့်မြင့်ဝန်ဆောင်မှုပေးမယ်အိုင်ဆက်မြန်မာ